ဟုတ်ပြီတော့ကျွန်တော်တကယ်ကိုနဲ့ဟိုဆွေးနွေးနေတာပေါ့အဲ့ဒါဗာလဲဆိုအကိုရဲ့ဒီ lyrics မှာဒီတစ်ချင်းနေမှာပေါ့အတုံးများ usage အရင်များတာဒီ ဘာမှပေါင်းမရှိဘူးဆိုတော့အဲ့လိုဆိုတော့နောက်မင်းစွင်းကြတော့ဘယ်လိုမြင်သွားလဲဆိုတော့စီးပွားရှာရဲ့ဟာမျိုးပေါ့နော်ဟာတစ်ချင်းနဲ့ဟိုဟာဖြစ်တော့အနဂေါကကျွန်တော် free ပေးရင်လည်းရတယ်ဆိုတော့အနဂေါကတစ်ချင်းနဲ့ကျွန်တော်ရောင်းရင်လည်းရတယ်ဆိုတော့မင်းစွင်းနဲ့အနဂေါကအရင်မကွာအနဂေါကမှာလက်ရှိပေါက်နေကောင်တွေကလည်းမင်းစွင်းကိုမရောက်ဘူးလို့ပြောလို့မရဘူးမင်းစွင်းမှာပေါက်နေကောင်ကလည်းအနဂေါကလာခဲ့ကောင်များဆိုတော့ဒီသဘောပဲအဲ့ဒီသဘောတရားပဲအားလုံးက ဟိုဝင်ဝဲဆောင်ဝဲဖြေသွားတယ်ဒါပေမဲ့ဟိုကတက်ကတူအစင်းအနေထားရှိလားဆိုတော့လေအဲ့လောက်ကြီးလည်းမရှိသေးဘူးဟိုရောင်းကုန်ပေါ့ဈေးအကြီးမားကတ်ကြီးတစ်ခုပေါ့ရောက်သွားတဲ့ဟာမျိုးပေါ့ရောင်းကုန်သဘောအမြုပ်နဲ့ပြန်သွားတဲ့ဟာမျိုးကြီးများပေါ့ဆိုတော့အဲ့အနာဂရောင်းနဲ့မင်းစွင်းအင်းကိုကျွန်တော်အဲ့လိုပဲမြင်တယ်နာမည်တက်တယ်ဆိုတာတက်ဥမာပြောခွေမထွက်နိုင်သေးဘူးမှားနေရတစ်ခုရ
ီးမမတင်တဲ့အခွဲလို့ပြောတယ်။စီးမမတင်တဲ့ဥစ္စာဆိုကျွန်တော်တို့တခြားဟာတခုလို့ပြောစီးမမသွားတင်လိုက်လေဒါအခွေဟွာဖြစ်တာပဲ။ဒါပေမဲ့ကိုယ့်ရဲ့ effect impression ကဘာလဲဘယ်လိုထွက်လာမှာလဲ။အဲဥစ္စာပဲမူတည်ရယ်ကျွန်တော်အမြင်ကလူမများနဲ့တော့ပို့ပေါ့ exposure level တော့မြင်ပါတော့ဟုတ်တယ်မြင်သွားရယ်လူတိုင်းနားထောင်လို့ရအောင်ကျွန်တော် underground တခြင်းတွေကနိုင်နေခြင်းလည်းရှိလို့မြင်နေခြင်းလည်းရှိရယ်အဲ့တော့ level ညှိပေးရယ်အနားထောင်နေတဲ့လူကအဲ10ပဲရှိရယ်ဆိုရင်ကျွန်တော်တို့က30တခြင်းထုတ်တဲ့အခါကျရင်30တခြင်းနားထောင်နေလူကရှိရယ်ဟိုကြိုက်တဲ့လူကရှိရယ်ဒါပေမဲ့10ပဲရှိရတဲ့အတွက်30ကိုပြည့်ပြည့်ဝဝနားမလဲဒါတမျိုးတွေလည်းရှိရပါဘို့တချို့ကြောင့်လည်းအဲ့ရှစ် level ကိုမမိရတဲ့ခြင်းလည်းရှိရပါဘို့အဓိကတော့အဲတခြင်းပေါက်တယ်လို့တခြင်းမပေါက်ဘူးလို့ဆိုတာတဲ့ underground လို့ mainstream လို့ပြောရဆိုတာအဲ့တခြင်းကဘယ်လိုဖန်တီးတာလဲဘယ်လိုအကောင်းဆုံးဟိုစိတ်ကိုဘယ်လိုပါ message တွေဒါဘို့ဒါဘို့လိပ်ပြလုံးရလားဟိုပြီးရင်ဒီတခြင်းကိုဘယ်လိုအကောင်းဆုံးဖန်တီးတာလဲဒါပါပဲအဓိကအဲ့ဒါပေါ့ပဲဒီကအောင်ဆိုင်ရမှာဟုတ်တယ်အဓိကအောင်ဆိုင်ရမှာဟုတ်တယ်အဲ့တော့ကိုတက်အခုနောက်ပိုင်း plan နေရကြတော့ mistake ဖြစ်တော့မလားလုံးဝဒီ official event များဖြစ်တော့မလားကျွန်တော် event ဖြစ်မှာevent back ကိုပဲဟုတ်တယ်ဒီကလုံးဖြစ်တော့မှာပေါ့ဟုတ်တယ်အဲ့တော့ကျွန်တော်ဟိုတခုရှိရဒီအရင်တုန်းကဟိုကိုတက်လုံးလေးလုံးထားဟိုပုံစံလေးပါလေဒီ hate me later တခွေထွက်ပြီး base mode ထွက်တယ်အဲ့ဒီတခုမှာじゃ link တခုသွားချိန်ထားတာချိန်တယ်ကျွန်တော်ဟုတ်ကောင်က cover ကိုမီရှူလိုက်ပြီးမှဘီစမွန်တက်လာပုံနဲ့လုပ်ထားဆိုတော့အခုအဲ့ဆိုရင်အဲ့ထွက်မဲ့ဟာတော့ link သွားချိန်လာတော့မှ creation အသစ်ဖြစ်မှာရင်းရောမချိန်ကျွန်တော်ကလည်းအမမြင်ရသေးတဲ့ပုံစံတစ်ခုနဲ့ထပ်မြင်ရမှာပေါ့အဓိကတော့ဟိုလူတိုင်းနားထောင်လို့ရတဲ့ဟာမျိုးကြီးပူပါမယ်လို့ကျွန်တော်ထင်တယ်ဥပမာဟိုကျွန်တော်တစ်ချင်းဆိုရွယ်လူတွေကြိုက်တဲ့ဥစ္စာကြီးရှိမယ်အလူငယ်ကြီးကြိုက်တဲ့ဟာမျိုးရှိမယ်ဆိုတော့အဲ့ဥစ္စာကိုတန်းမြင်ရပေါ့ကျွန်တော်တို့အထက်ဟိုလူကြီးကြီးကြိုက်တာရှိမယ်ဆိုအဲ့ဥစ္စာတွေကိုမျှကြည်နေတဘောတရားနဲ့တော့ရမှာပေါ့အဓိကကျွန်တော်လုချင်တဲ့ဥစ္စာတွေပဲဟိုမျှပေးရမှာပေါ့ကျွန်တော်လုချင်တဲ့အပိုင်းတွေရောသူတို့ကြိုက်တဲ့ပုံစံမျိုးတွေရောပေါ့သူတို့နားရဲရောက်မဲ့ဟာမျိုးတွေပေါ့ဒူ taste နဲ့တော့တူမဲ့ဟာမျိုးလေးပေါ့ဟုတ်တယ်အဲ့လိုမျိုးပြောကြဟုတ်တယ်ဟုတ်တယ်အားမျိုးပေါ့ Okay အဲ့တော့ဒီတစ်ခုရှိရာဒီကိုထက်ကကျွန်တော်ကိုအသေးစားချုပ်လောက်ထားအချင်းတဘောလေးတဘောဒီပါပြမယ်လို့သူပြောပြီးထားပါတယ်အဲ့တော့အများကြီးကျေးဇူးတင်ပါတယ်။ကဲတော့အားလုံးတူတူဟိုနားထောင်ကြည့်လို့ရရပေါ့ဗျာ။အမည်လေးတခုကတော့ဒါကတခြင်းနမယ်ဟာအလုံးစံကျွန်တော်မပေးထားသေးဘူး။အဲ့လိုဟိုဒီချက်ကျတော့တီးပြီးွားပြီးတော့ရေးပြီးွားတဲ့အချိန်မှာကျွန်တော်ခံစားရတယ်လို့ပန်းလေးတစ်ပွင့်ပွင့်တယ်လို့ခံစားရတယ်။အဲ့လိုအသိဉာဏ်တခုရရလို့ခံစားရတယ်။ Okay ။ကဲတော့ဖန်ကြီးလိုက်ကြပေးတာအလုံးစံ Okay morning type day လို့ပြောနေနော်ဟုတ်တယ်မြို့ကိုပါကိုပဲဟုတ်တယ်ဟုတ်တယ်
Ali the Shinira Lakario. The out there kill Dwani Yetadilo. Nate did the year flying go Amishilo. Any win at the Dilo Samido. New man Kakane. Did the machine code right chat day. A chicken body at chat day. Chicken it up here for an end day. Naja, the again and Ali will Kakane. Mila TV da Yalo Knabe. A two young tap the power tying up with Lani. The Pekatoro Ajigan, Pekatoro Ane. Downtown say the Jamie Methuen, not a Lakabe. Shield the book. Not so cut to it all. Go on, do I'm she be melanin it all. A mere galile, ain't you? But when you're swamped in the green matina, a bit of Jimmy, I keep a home. She be in swap or other than you can. ဟုတ်တယ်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 ဟုတ
နေဟိုဟုတ်တယ်ဟုတ်တယ်အဲ့ပုတ်တဲ့ဥစ္စာဆိုလို့ရှင်လဲဟိုကျွန်တော်ဂီတာတော့ဟိုကောင်းကောင်းမွန်မွန်ကျွန်တော်မတီးတတ်ဘူးအဲဒါပေမဲ့ကျွန်တော် free လို့ရဲမှာကျွန်တော်ကောင်းကောင်းမွန်တီးတတ်တယ်အဲ့ဥစ္စာကိုကျွန်တော်သွားပြလို့တကယ်တီးထားတဲ့ပုံစံမျိုးဖြစ်အောင်လို့ကျွန်တော်အများကြီး try နေတယ်ဟုတ်